ားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ထောက်ပို့ကြမယ်ဆိုတဲ့ YouTube Channel အသစ်ကလေးကနေကြိုဆိုလိုက်ပါတယ်ရှင်။အရင်ဦးဆုံး location ပြောင်းလို့ရတဲ့ VPN လေးတွေဖွင့်ပြီးနားဆင်ဖို့မမေ့နဲ့နော်။ကဲဒါဆိုရင်စလိုက်ကြအောင်နော်။ဒီနေ့ဖတ်ပြမှာကတော့ဆီယမကျူးရဲ့အခုချိန်ဆိုရှင်ဘယ်ရောက်နေမှာလဲဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ရှင်။အခုချိန်ဆိုရှင်ဘယ်ရောက်နေမှာလဲ။အခုညကကျမစီမလရောင်ဟာခဲအောင်ဖြစ်နေခဲ့တယ်။တိမ်နေကင်းစင်ပြီးကျဲကလေးတွေခက်ကျဲကျဲပြက်နေတဲ့ကောင်းကင်အောင်မှာကျမတယောက်ထဲ။ခွာညိုပန်းချုံဘေးကထိုင်ကုန်လေးပေါ်မှာကျမထိုင်နေခဲ့တာအကြာကြီးပဲ။ကျမဘေးကနေရာလွတ်လေးမှာဇန်နဝါရီနှင်းဆက်တွေနဲ့ဆူရွှဲသွားခဲ့တဲ့အထိပါပဲ။ခွာညိုပန်းတွေကလရောင်အောင်မှာမှုေးလိုက်တာ။ခွာညိုပန်းလည်းရှင်မသိပါဘူး။တကယ်တော့လေတစင်းနဲ့နှင်းစီကလွဲလို့ဘယ်ပန်းကိုမှနာမည်မှတ်အောင်လဲရှင်မခေါ်တတ်ခဲ့ပါဘူးကျမတို့အိမ်လေးကိုကျမမြင်နေရတယ်အဲ့ဒီမှာခန်းကြီးစင်ဆွဲအောင်ကစောင်းလင်နေအတူလှောက်ခတ်နေတာကိုမြင်ရတယ်လေကျမအဲ့ဒီပြတင်းကိုမပိတ်တာကြပြီအဲ့ဒီပြတင်းပေါက်မှာမကြသေးခင်ကငှက်လေးတစ်ကောင်လာနာခဲ့တယ်အနက်ရောင်လေးပင်နဲ့ရှင်ဘက်စီကအပြာရောင်အရစ်ကလေးနဲ့စေးရက်လောက်လည်းမကြီးစာကလေးလောက်လည်းမငယ်ချစ်စရာကောင်းတဲ့ငှက်လေးပါငှက်လေးအတွက်စပားတွဲလေးတွေကိုအိမ်တစမိတ်မှာချိတ်ဆွဲထားခဲ့တာ၄-၅ရက်ရှိပြီအိမ်ထဲမှာရှစ်စာအုပ်တွေနဲ့ကျမစာအုပ်တွေပေါင်းထားတဲ့စာအုပ်စင်တွေအများကြီးပါပဲကျမတို့နှစ်ယောက်မှာအိမ်ကလေးတစ်လုံးရှိတယ်အောက်ထပ်ကရှင့်အခန်းမှာစာအုပ်စင်ပေါင်း12ခုရှိတယ်အပေါ်ထပ်ကကျမအခန်းမှာဂီတကိုနားထောင်ဖို့တပြားဖွင့်စံရုပ်မြင်သံကြားဆက်တွေရှိတယ်ဂီတတပြားတွေရာပေါင်းများစွာရှိတယ်နောက်ပြီးဦးရင်အခြေကြီးရှိတယ်ပုံညက်ပင်ဧကရစ်ပင်ယူဇနာပင်ခွာညိုပင်ရှင်ခတ်ပင်နဲ့ရှင်မတိတဲ့အပင်တွေအများကြီးရှိတယ်ငှက်လေးတွေရှိတယ်လက်ပြားလေးတွေရှိတယ်ဘဝမှာဘာများထက်လို့အောင်မလဲဒါပေမဲ့ရှင်ကကျမအနာမှာဘယ်တော့မှကြကြမနေနိုင်ဘူးကျမရဲ့ခြုံလာလေးကတဖွဲဖွဲကျနေတဲ့မမြင်ရတဲ့နှင်းမုံတွေကိုမတားဆီးနိုင်ပါဘူး။နှင်းတွေဟာခြုံလာပေါ်ကနေအနှွေးတွေပေါ်ကနေကျမရင်ထဲထိထွင်းဖောက်ဝင်ရောက်လာတော့အေးခဲနေတော့တာပဲ။ကျမဘေးမှာရှင်မရှိတဲ့ဆောင်းတွေအများကြီးရှိခဲ့ပါပဲ။ဒါပေမဲ့ဒီဆောင်းကတော့အေးလာကြီးရဲ့လေ။မြောင်လစခန်းချီမှာတောင်ကျဆန်းရည်ဖြာနှင်းမှုဆွေရွာ။အဲ့ဒါစနေရထွန်းညွန့်ရဲ့တခြင်းလေးရှင်မသိနိုင်ပါဘူးရှင်ကလေးပြူနဲ့ထွန်းရင်ဒီတခြင်းတွေနဲ့လွမ်းတက်တဲ့သူအင်းလေးလွမ်းတက်ခဲ့မယ်ဆိုရင်ပေါ့လေအခုချိန်မှာကျမကြားဘူးခဲ့တဲ့နှင်းနဲ့ဆောင်တခြင်းတွေကိုထိုင်စင်စားရင်အတန်မပွင့်တပွင့်နဲ့စုံနီးနေရတဲ့အရာသာကနာကျင်မှုနဲ့ရောစက်နေပေမဲ့ကြည်နူးလွမ်းမောစရာကောင်းလာတယ်ဖျားရှင်ကူထွက်ကိုလာဥညွတ်လို့တိုင်တယ်ကသာမကျင်မောက်မှာလွမ်းရရှိကြငငယ်ကချစ်ခဲ့တဲ့မိန်းကလေးအချိန်လေးနှစ်တွေဘလောက်ပဲပြောင်းလဲသွားပါစေမမေ့နိုင်ရဲ့ငယ်ကရုပ်တွင်ကိုအစင်အောင်မနေမိတဲ့ရခုအချိန်ပြန်တွေးလိုက်ရင်တွေ့မြင်ပုံပန်းဘလို့ရှိမလဲတဲ့ငယ်ကကြွနဲ့အချစ်ဥအကြောင်းဖွဲတဲ့တခြင်းတွေမှာတန်တခင်ဇက်ကောင်တွေဟာဘာဖြစ်လို့ရွှေရင်သိမ့်သည့်ညာနှင်းတူစွာမိန်းကလေးတွေကြီးဖြစ်ရတာလေတချင်းရည်သူတွေအလုံးကအမျိုးသားတွေဖြစ်နေလို့လားအမျိုးသမီးရတဲ့နေပါလာစွာသောတချင်းတွေမှာရောဘာဖြစ်လို့ဆယ်ကျော်သက်ဘဝကချစ်ချမ်းဝင်ခဲ့တဲ့ငင်ချစ်ဦးကောင်းလေးတွေကိုဖွဲ့နဲ့တန်းတာတာမျိုးမတွေ့ရတာလဲကောင်းမလေးတွေကသူတို့နဲ့ရွယ်တူကောင်းငယ်လေးတွေကိုမြစ်တာမျှမိတာတွေပဲဖြစ်နိုင်ပြီးအဲ့ဒီမိန်းကလေးတွေကတချင်းဖွဲ့နဲ့ရွေးဖို့မတက်ဆွမ်းလာအောင်ငင်းနေကြတော့ဖြစ်လို့လားအမျိုးသားတွေကတော့အသက်ပူကြီးသည့်အမျိုးသားတွေကတတော်ငယ်သည့်ဆယ်ကျော်သက်ရွှေရင်ဖုံးတော့မဖုံးတော့မင်းကလေးငယ်လေးတွေကိုချစ်မိတတ်တာမျိုးမို့သူတို့ကတော့ရေးဖွင့်နိုင်တာလားတေးကြတာကတော့ဆယ်ကျော်သက်ငယ်ချစ်ကောင်လေးတွေကိုလွမ်းချင်လို့တောင်လွမ်းဖို့တချင်းမရှိတဲ့အဖြစ်ပါပဲဒါဖြင့်ကျမငယ်ငယ်ကတချင်းချစ်သူလေးကိုတန်းကြတဲ့အခါဘယ်သူတချင်းနဲ့ညီပြီးတန်းကြရမှာလဲချောင်းစင်မြေလို့လာချစ်တယ်မောင်ကြီးချစ်တယ်မောင်ကြီးမ
ခေဝင်အောက်ကပရောက်ချက်သူကိုရေးဆိုရမှာကလည်းရှင်ကပရောက်ကိုမှချစ်သွားသူမဟုတ်တလို့ကျမကလည်းခေပန်းလေးမဟုတ်ခဲ့ပါဘူးပြီးတော့ဘာသာစကားလည်းသိမတူခဲ့ဘူးပေါ့ဘာသာစကားတူဖို့စိတ်ကူးရင်ခဲ့တယ်တူမယ်လို့လည်းမျှော်လင့်ခဲ့တယ်ပေါ်ဖာလေးရဲ့အပြက်အလန်းမိခိုးသူများဂျပန်တဲ့ကဗျာတွေကလို့ပေါ့တိတ်ဆိတ်မောင်းမိုက်တဲ့မြေပြင်မှာရှောက်သွားကြရင်တယောက်ပေါ်အတယောက်ဘလောက်ထိကောင်းလိုက်ကြမလဲမင်းကကို့အတွက်တကားတွေဖွင့်ပွေကိုကမင်းအတွက်တယ်လီဖုန်းတွေဖြည့်ပြီးကိုကဂီတာကိုကြကြတီမင်းကမီးချုံမီစာဖတ်လှလိုက်တာမင်းရဲ့ပါယိုကကောက်ချောင်းလေးကိုထီလို့မင်းဘာလုပ်နေလဲလို့ဒုနှစ်ယောက်သာနားလေတဲ့ထီတွေ့မှုလေးနဲ့မင်းကိုအတတ်မထွက်ပဲမေးလိုက်တယ်မင်းကကို့လက်ဘွားကိုအသားလေးပြန်ထိပ်ပြီးအသက်မထွက်ပဲဖြေတယ်ဘာမှမလုပ်ပါဘူးတဲ့ကျမကအိမ်နောင်ကြီးကိုစိတ်ဝင်စားဘူးရှင်ကအိမ်နောင်တဲ့ဘဝဆိုတာကိုစိတ်ဝင်စားတယ်အဲ့ဒါကအဓိကကွဲလဲချက်လားအိမ်နောင်ကြီးဆိုတာတအူးနဲ့တအူးအမြင်မတူနိုင်တဲ့ရက်တီမှုအခြေအနေဖြစ်တယ်နေပူကျကျမှာပိန်ချုံနေတဲ့နိုးဆုကလေးကိုပွေပြီးတွေးသမျှလူကိုပတ်စံတောင်းနေတဲ့ကိုဝင်ဆောင်မိခင်မိမငယ်တအူးကိုအိမ်တော်ကြီးနဲ့ပတ်သက်ပြီးမေးကြည့်ချင်ပါရဲ့။ဘာစကားတွေများထွက်လာလိမ့်မလဲ။မလက်မိုးလေးနာနဲ့အရက်ကိုတငုံလောက်မောပြစ်လိုက်ရမှညလုံးကောင်းကောင်းဖွင့်လို့ရတယ်ဆိုတဲ့အရက်သမားတယောက်မှရော။အိမ်တော်ကြီးနဲ့ပတ်သက်လို့ပြောစရာစကားလုံးတွေရှိလိမ့်မလား။သူတို့နှစ်ယောက်စလုံးမှာပြောစရာစကားတွေရှိနေမှာပဲ။သူတို့မှာပြောစရာစာအုပ်အကြောင်းမှမရှိပဲ။ဂီတအကြောင်းမှမရှိပဲ။ပညာအကြောင်းမှမရှိပဲ။ကျမတီးခဲ့တဲ့ရှင်ကကျမကိုစိတ်ကောက်ပြီးအဝေးကိုခဏခဏထွက်သွားဖို့ပြင်မယ်တခါမှမငိုဘူးဒါပေမဲ့ဘယ်ကိစ္စမဆိုပထမအဆုံးအကျဉ်းဆိုတာရှိတဲ့ကျမရဲ့အေးခဲခဲ့တဲ့နှလုံးသားကြောင့်ရှင်ကိုမြည်ရင်မကြစေချင်ပါဘူးအဝေးမှာရှင်ငင်းညမ်းပါစီရှင်အခုလိုညမျိုးမှာကျမကိုစိတ်ဆူနေစေဦးနော်ကျမနဲ့ပတ်သက်တဲ့ပုံရိပ်တွေတော့ရှင်အာယုံမှာပုံနေခဲ့မှာကျမသိပါတယ်ဘလို့ပုံရိပ်မျိုးတွေဖြစ်မလဲလို့အသေးအချာမမှန်းဆနိုင်ပေမဲ့ခက်မှန်းကြည့်လို့တော့ရတယ်အဝေးတင်ဆောင်ဝေးဝဲဖြစ်စုံမဲ့ကျမရှိရာမကွေးတက္ကသိုလ်ကိုနေပူပူမှာအမောတကြီးအလဲရောက်လာတဲ့ရှင်ကိုကြိုးစိုးစင်ကရှင်နှဖူးကချွေးဆက်လေးတွေကိုကျမငေးကြည့်နေမိစဉ်ပြန်မြင်ရောင်နေခဲ့တဲ့ပုံရိပ်တွေကတိတ်ကွာချမယ်မထင်နမိတ်ပုံဆိုတာကိုကျမယုံကြည်တယ်။ရှင်မလာခင်နဲ့ကကျောင်းဘေးကရေကန်လေးစီကျမလျှောက်သွားခဲ့တယ်လေ။လေးတိုက်ခတ်လို့နှိုင်းတွေတစ်ဖြက်ဖြက်လွတ်လူနေတဲ့ကြည်လင်းတဲ့ရေကန်ပြင်ပေါ်မှာတလိမ့်လိမ့်ညောနေတဲ့ဘန်ဒါရဲ့ဝါးချောက်ကလေးတရွတ်သူ့ကိုကြည့်ရတာစက်ကူလေးလေးပမာဒါပေမဲ့အသေးအချာကြီးတော့သူကသူ့လိုရာကိုတွားနေတာမဟုတ်နိုင်ဘာကြောင့်လဲဆိုတော့သူ့ကိုယ်ပေါ်မှာခရီးကြုံလိုက်လာသူတဦးရှိနေတယ်။ဘန်ဒါရွက်လေးပေါ်မှာအခုမှလန်းလန်းဆန်းဆန်းကြွေထားတဲ့ခရီးပန်းလေးတစ်ပွင်ဖြူဖွေးနေတဲ့အဲ့ဒီခရီးပန်းမွင့်လေးကခရီးကြုံလိုက်တာလူလား။ဒါမှမဟုတ်ခရီးပန်းမွင့်လေးရဲ့လိုရခီးတို့ဘန်ဒါရွက်ဝါလေးကတမင်လိုက်ပို့ပေးတာလား။ကျမကဘန်ဒါရွက်လေးလား။ဒါမှမဟုတ်ခရီးဝင့်လေးလား။အဲ့ဒီဘန်ဒါရက်လေးကသူပဲလားသူ့အပေါ်မှာအသားလေးအိပ်ပြီးလိုက်လာတဲ့ခရီးဝင့်လေးကကျမပဲလားအဲ့ဒီအတွေ့ကိုဖြက်ခနဲတွေ့ပြီးတော့ကျမမျက်နှာနှွေးသွားခဲ့တာအခုထိကျမမမေ့နိုင်ပါဘူးရှင်ရောက်လာတော့အဖြေရသွားတယ်ရှင်ကကျမဖက်မဲ့စာအုပ်စာတမ်းတွေကိုပေးဖို့စေတက္ကသိုလ်ဘက်ကနေကျမစီအမောတကြီးကူးလာခဲ့တာမဟုတ်လားနောက်ပြီးဆံဝဲဝဲဖြီတော့မှကျမလိုအပ်မဲ့အစားတောက်တွေနဲ့အတူလက်ပတ်နာရီအစ်တလေးတခု။အိုးတိုက်ဆိုင်လိုက်တာ။မနေ့ကပဲကျမရဲ့လက်ပတ်နာရီလေးကျိုးပြက်သွားခဲ့တာ။စားချက်နေတော့မှပြင်ဆိုင်ကိုလည်းမတော်နိုင်။ဆံဝဲဝဲဖြီရင်ကျိုးမပါတဲ့နာရီလေးကိုပဲဆံဝဲဝဲကန်အသွာကိုမဘူးတဲ့ထည့်ယူသွားမယ်လို့တွေးထားတာလေ။
ခုတော့ကျမဘာလို့အပ်နေရဲဆိုတာရှင်ကကြိုသိနေတယ်လို့ပါပဲလားအဲ့ဒါကိုကပေါ်ဖာလေးရဲ့ကြပြတဲ့ကလို့ဖြစ်နေတာပဲလို့ကျမယုံကြည်ခဲ့ပါတယ်အဝေးတင်ဖြေဖို့ကြောင်းတက်နေတဲ့ကျမရှိရာရှင်လိုက်လာတဲ့နနက်ခင်ကမြင်ခဲ့ရတဲ့ရွက်ဝါလေးလေးဟာရှင်ပဲကျမကတော့ခေပန်းလေးပဲလို့တက်အပ်သေးချာကောက်ချက်ချနိုင်ခဲ့တာပေါ့ကျမနဲ့ရှင်အကြာကခင်မင်တွေ့တာမှုဟာအခုတက်ပူလာလိမ့်မယ်မကြခင်မှာတန်ရုံးစင်တွေပို့ပြီးတွင်ကြီးရပ်ပတ်လာလိမ့်မယ်အဲ့ဒီနေ့ကရှင်နှဖူးကချွေးဆက်လေးတွေကိုကိုတိုင်ကိုကြတုတ်ပေးခြင်းမမယ်မဖြစ်နိုင်တော့မို့ကျမတင်ထားတဲ့လက်ကင်ဘွားတစ်ထည်ကိုထုတ်ယူပေးလိုက်တာရှင်မမိခဲ့မှာပါနော်ချွေးတွေကြီးပဲတုတ်လိုက်အောင်လက်ကင်ဘွားလေးကမိကိုတီးအောင်ဘာအကွက်ဘာအစင်းမှမပါခြေသာအကောင်စားပြန်လက်ကင်ဘွားလေးအဲ့ဒီလက်ကင်ဘွားလေးဟာရှင့်တန်ရောစင်တွေစီစင်းလာဖို့ကျမဘက်ကစပြီးတွေဖောက်ပေးလိုက်တဲ့ညောင်ရလေးတစ်ခုဖြစ်ခဲ့သလားအခုပြန်တွေ့ကြည့်တော့ပြက်သားစွာနင်းဆုံနိုင်ပါပြီမဟုတ်ပါရှင့်ပေါ်ထားတဲ့ကျင်နာမှုတွေကမထိန်နိုင်မသိမ်းနိုင်ဖိတ်ရှံကျသွားတာများတာအဲ့ဒီလက်ကင်ဘွားလေးကငကူရှိမနေသေးတဲ့ရှင့်တန်ရောစင်ကိုအခုချက်ချင်းစီစဉ်ပေးနိုင်သလားအားကိုးဝယ်ရအင်အားတစ်ခုမဟုတ်ခဲ့ပါနော်အလွန်ဆုံးပေါ့လေရှင့်ရင်ထဲကရှင်သန်ပြီးသားအကျဉ်းတနှလုံးသားကိုတငိမ့်ငိမ့်နွေးလာအောင်ထွေးပွေပေးလိုက်သလိုပဲဖြစ်ခဲ့မှာပါရှင်သိလားပထမအဆုံးနေ့မှာရှင်ကျမကိုခြုံပေးခဲ့တဲ့ဂျာကင်အင်ကြီးကတော့ဘဝမှာအနွေးဆုံးပါပဲအဲ့ဒီတုန်းကပါပဲဘာပန်းကိုမှရှင်မသိပင်ပဲကျမအတွက်ရှင်တစဉ်ခက်လေးတွေယူလာပေးခဲ့တာကိုအခုလိုပြာစုံလာချမ်းမြအေးစိမ့်တဲ့နေ့တစ်နေ့ပေါ့ညတညတော့မဟုတ်ခင်နေ့နေဝေးတဲ့နနက်ခင်းတခုရှင်ပေးလာတဲ့ပထမအဆုံးတစဉ်ခက်လေးတွေလေအဲ့ဒီတုန်းကရှင်ပါစိတ်ကူးတွေနဲ့တွေးလာခဲ့တယ်လဲကျမမသိကျမကိုဘာဖြစ်လို့ဒီပန်းတွေပေးတာလဲလို့ကျမမျက်စောင်းချီရင်မေးတော့ရှင်အဖြေခက်ခဲ့တယ်နောက်တော့ကျမကပဲစားနောက်ခဲ့ရတာပါပဲခင်ဦးစွေရဲ့ဝိထုခေါင်းစဉ်လိုလာရင်အိမ်တော်နဲ့အချစ်ကိုစိတ်ဝင်စားတဲ့ရှင်ကဝိထုတွေမသိခဲ့တာအံ့ဩစရာပဲအချစ်ဆိုအချစ်ပဲစိတ်ထဲထားပြီးကျန်နာဘာမှမသိတဲ့ကျမကတော့ဝိထုတွေကြပြတွေလည်းသိတခြင်းတွေလည်းသိသစင်ပန်းတစ်ခက်နှစ်ခက်တဲ့ကွယ်ကျမကအဖြေပေးလိုက်တော့ရှင်ကအော်တယ်အဲ့ဒီနောက်တော့ကျမကစစ်စတန်းတက်နှစ်တက်လို့ထပ်ဖြည့်မပေးလိုက်ပါဘူး။နောက်၃လနှစ်ကြာတော့ဒီလိုပါပဲ။ကျမအတွက်ရှင်သစင်ပန်းခက်လေးတစ်ခက်ယူလာပြန်တယ်။ဈေးကပဲဝယ်လာတာလား။ရှင်စာတင်ပေးတဲ့တပည့်မလေးတွေကပဲရှင်ကိုပေးလိုက်သလား။ကျမမမေးပါဘူး။ဈေးကနေတကူတကတော့ဝယ်မဲ့သူမဟုတ်မှန်းကျမသိနေပါတယ်။ဒီတခါတော့ရှင်ကသစင်ပန်းတစ်ခက်နှစ်ခက်တည်းမပွင့်တပွင့်အပြုံးနဲ့ကျမလက်ထဲပန်းနှခက်ထည့်လာတယ်။ကျမကဟင်ထူးထူးဆန်းဆန်းပါလားလို့ပြုံးမိတယ်။ရှင်ကအဲ့ဒါဘာအဓိပ္ပာယ်လဲသိလာတယ်။ဟင်အဲ့ဒါကျစ်စတဲ့တက်တက်တက်လို့ပြောတာတယ်။ကျမတို့နှစ်ယောက်တယောက်ကိုတယောက်ချစ်တယ်လို့မပြောခဲ့မိကြပါဘူး။ဒါပေမဲ့ဘန်နာရွက်လေးနဲ့ခရီးပွင့်လေးကလည်းကျမတို့ပါပဲ။သစင်ပန်းလက်လေးနှစ်ခက်ကလည်းကျမတို့ပါပဲအဲ့ဒါကိုနှစ်ယောက်လုံးသိနေခဲ့ပါတယ်ကျမတို့အိမ်လေးမှာသစင်ဆိုင်ဖို့ကျမအမည်ကြိုးစားခဲ့ပါတယ်ဒါပေမဲ့သစင်ပင်တပင်းမှမဖြစ်ထွန်းခဲ့ဘူးရှင့်ကိုပြောရင်ရှင်ကအယူသီးလိုက်တာလို့အပြစ်တင်ဦးမယ်ဒါပေမဲ့ကျမနဲ့သစင်ကံမဆုံးနိုင်မှုထင်တယ်လို့ကျမတွေးပြီးဝမ်းနေရတာခဏခဏပါပဲအခုလဲကြည့်လေခွာညိုပန်းတွေကတော့လာရအောင်ပါကိုပဲလမ်းဆန်းမွေးပြန်လို့ဒါပေမဲ့သစင်ကတော့ရှင်ယူလာပြီးမှမွေးရမှာပါမြတ်တမူရဲ့မျောသစင်တချင်းကိုအခုတော့ကျမနားထောင်ရလုံလို့အလွတ်တော်ရနေပြီရှင်ဘယ်မှာရောက်နေတလဲလို့လွမ်းမိတာလဲရက်ဒီလာတွေမနေတော့ဘူးစောင်းတကစောင်းထဲမှာအခုညကတော့အေးဆုံးပါပဲခင်မေမဖြစ်အောင်ရေးသစင်လဆောင်ပြီးဘူးမဝီပီမြောတီအဆွေဆွေပုံမီရှစ်ထွေတွေ့
အရင်ကတော့ချေရင်မညီဆိုတဲ့စကားလုံးဟာခေဟောင်းစကားလုံးတောဆန်လိုက်တာလို့တွေးခဲ့ဘူးပါရဲ့အခုတော့ဒီစကားလုံးကိုကျမမငင်းလို့တော့ပါဘူးမချစ်ကြတာလည်းမဟုတ်ဘူးချစ်ချင်းတွေလည်းများပါရဲ့မေတ္တာတွေလည်းအနန္တပါပဲဒါပေမဲ့အချစ်တွေမညီကြဘူးလေလားကွယ်မြတ်မှုကတော့ဆောင်းရသည်ကိုပြောင်းပြစ်လို့ရရင်ပြောင်းလိုက်ခြင်းတည်းကျမကတော့ဆောင်းရသည်ကိုမပြောင်းချင်ပါဘူးချမ်းချမ်းစိစိနဲ့လွမ်းရလုံလုံနာကျင်ရလေနာကျင်ရပါစေတော့ကျမလွမ်းရဲပါတယ်ဆောင်းတခြင်းတွေနှင်းမြူမုံပါတဲ့တခြင်းတွေနှင်းဆက်တွေနဲ့အေးများတဲ့တခြင်းတွေလွမ်းပေါ်ကိုတားတဲ့တခြင်းတွေများလဲများလာပါရဲ့နာကျင်စိတ်ကွဲရပါရဲ့ဒါပေမဲ့တခြင်းတွေကြပြာတွေအကုန်လုံးကိုလည်းကျမခဏခဏယူဆမိနေသေးပါပဲကျမရှင့်ကိုမေးလို့ရရင်မေးချင်တဲ့မိကွန်ကတခွန်းနေပါတခြားမိန်းကလေးတွေလိုလက်တွေတွေ့ရချိုးပြီးရှင်ဘယ်တော့ပြန်လာမလဲလို့မျှော်ချင်ပါဘူးကျမကလိုက်လာခြင်းနဲ့တူပါဒါကြောင့်ရှင့်ကိုမေးခွင့်ရရင်မေးချင်တာကဘယ်တော့ပြန်လာမလဲဆိုတဲ့မိကွန်မဟုတ်ပါဘူးရှင့်အခုချိန်မှာဘယ်ရောက်နေလဲရှင်ဘယ်မလဲ